ငယ်ချင်းများတို့မိတ်ဆက်လာပါတယ်ဒီနေ့ပြောပြပေးသောမယ်ဇာတ်လမ်းလေးကတော့ဘန်တန်အัลတီမိတ်အေလီယံစီဇန်3ရဲ့အပိုင်း၃ပဲဖြစ်ပါတယ်ဗီတိုးရီးယားလူခေါ်တဲ့အစင်းမြက်ကောက်ဝင်းတစ်ခုမှာဘန်နိုဟာအလောင်းစားတစ်ခုလိုရင်ကောက်ပြန်ရိုက်နေခဲ့ကြပါတယ်မြို့သူမင်းအေလီတွေဖြစ်ကြတဲ့ဂျူလီနဲ့ကွမ်နိုနီအောင်ပေါင်းကအဖွဲတစ်ခုဖွဲ့ထားခဲ့ပြီးတော့ကေဗင်နဲ့ဘန်နိုက
wen ne lu jo le mya phwe ha anan ya shi ma ba kwan ne chu li ro chi ni lo ma be ban ga kaung di ko yai cha pye kha lai bi lo kwen ye de phat ma shi ni de a kan song chin ne ko le tan wen twa ga ba de di lo lou da ga tat tat mae lu le cha da be lu chu li ga ban ko pyo so la ga bi lo kaung di ye si music ka ne ma chu da pon san ma pyaung ya bu lo ma ma ba da lo pyan pyo ga ba de သူတို့ရဲ့ရန်ဖြစ်စကားများနေတဲ့အချိန်မှာပဲကောက်ကွင်းကြီးတစ်ခုလုံးဟာတုံလောက်လာခဲ့ပြီးတော့ငလီငါကဘာဖြစ်လို့ဒီအချိန်ကြီးမှာထပ်ပြီးလှုပ်ရတာလဲလို့ဘန်ကစဉ်းစားနေခဲ့ပါတယ်။ဒါပေမဲ့ဒီတုံလုံးမှုကြီးကဘန်တို့ထင်ထားသလိုမျိုးပြင်းထန်တဲ့ငလင်လိုက်ဟုတ်မနေခဲ့ပါဘူး။တက်ခကွန်လို့ခေါ်တဲ့အစစ်မြေဂျိုသားဆက်ရုပ်ကြီးရဲ့တုံခါမှုဖြစ်နေခဲ့ပြီးကောက်ကွင်းထဲမှာရှိနေကြတဲ့ဘန်တို့စီကိုလည်းရောက်လာခဲ့ပါတယ်။ဒီကောင်ကြီးကိုဘလို့တိုက်ခိုက်အနိုင်ယူရမလဲဆိုတာဘန်ကသိနေခဲ့တဲ့အတွက်ကြောင့်ကွမ်ပါဝင်ဂျူလီတို့ကိုပါဘေးလို့ရထွက်ပြေးကြဖို့အတွက်အတီးပေးခဲ့ပါတယ်။လဘနိုင်တဲ့ကဂလူးလို့ခေါ်တဲ့ဂျဲလီဂျူသားပုံစံကိုလည်းဘန်ကပြောင်းလဲခဲ့လိုက်ပြီးတော့တက်ကကွန်ရဲ့ခန္ဓာကိုယ်ထဲကိုလည်းဝင်ရောက်ဖျက်ဆီးဖို့အတွက်စတင်ဂျူသားခဲ့ပါတယ်။ဒါပေမဲ့ဒီတစ်ခေါက်ပေါ်လာတဲ့ဆက်ရုပ်ကြီးကဘန်တို့တိုက်ခိုက်မဲ့အကွက်တွေကိုကျူတိနေခဲ့ပြီးတော့ခန္ဓာကိုယ်ထဲကိုဝင်ရောက်ဖောက်ခွဲလို့မရအောင်တွန်းထုတ်ပစ်ခဲ့ပါတယ်။ဘန်ရဲ့တိုက်ခိုက်မှုတွေကိုတိတ်ရှောင်လိုက်တဲ့ဆက်ရုပ်ကြီးရဲ့ဖြစ်ကိုလည်းခွန်တို့ကလှမ်းမြင်သွားခဲ့ကြပြီးသူတို့ပါဝင်ရောက်ကူညီပေးမှရတော့မယ်ဆိုတာသိသွားခဲ့ကြပါတယ်။ခွန်ကဆက်ရုပ်ကြီးရဲ့ခြေလှမ်းတွေကိုရပ်တန့်ဖို့အတွက်မော်စောတချို့ကိုထုတ်သုံးကတိုက်ခိုက်ပေးခဲ့ပေမယ့်ဘန်စီကိုသွားနေတဲ့ဆက်ရုပ်ကြီးကတော့ဘာမှတောင်းမဖြစ်ခဲ့ပါဘူး။ကယ်ဘင်ရဲ့မျက်စိရှိမှပဲဘန်ကဆက်ရုပ်ကြီးတည်းရဲ့လက်ကနေထွက်ပြေးနေခဲ့ရပြီးတော့ကောက်ကွင်းထဲမှာရှိနေတဲ့တာဝါလိုင်းကြီးတစ်ခုကိုလည်းကယ်ဘင်ကတွေ့သွားခဲ့ပါတယ်။ချက်ချင်းပဲသွားရောက်ဆွဲနှုတ်ကဆက်ရုပ်ကြီးစီကိုလှမ်းပစ်ခဲ့လိုက်ပြီးတော့ဘန်ကိုလိုက်ပြီးတိုက်ခိုက်နေတဲ့တက်ကကွန်ဆက်ရုပ်ရဲ့ရင်ဘတ်ထဲကိုလည်းတာဝါကြီးကစိုက်ဝင်သွားခဲ့ပါတယ်။ဒီနည်းလမ်းနဲ့ပဲဘန်ရဲ့အသက်ကိုအချိန်မီကယ်တင်ပေးလိုက်နိုင်ခဲ့ပြီးတော့ဘယ်ကရောက်လာမှမသိတဲ့တက်ကကွန်ဆက်ရုပ်ကြီးကိုလည်းအဆုံးသတ်ပေးခဲ့လိုက်ပါတယ်။တိုက်ပွဲပြီးသွားတဲ့အခါမှာတော့ဘန်တို့ကမြို့သူမိငယ်လေးဂျူလီကိုအိမ်ပြန်လိုက်ပို့ပေးခဲ့ကြပြီးဒီဆက်ရုပ်ကြီးကဘယ်ကနေရောက်လာလဲဆိုတာကိုစတင်စုံစမ်းခဲ့ကြပါတယ်။ဘန်တို့အမြဲထိုင်နေကြဖြစ်တဲ့မစ္စတာစမူသီချွေဆိုင်လေးစီကိုလည်းရောက်ရှိလာခဲ့ကြပြီးတစုံတစ်ယောက်ကဘန်ကိုလှုပ်ကြံတာဖြစ်နိုင်တယ်လို့ကွမ်ကပြောဆိုခဲ့ပါတယ်။တက်ကကွန်ဆက်ရုပ်ကြီးတွေကိုတောင်းခိုင်းစေနိုင်တဲ့သူဆိုတော့လှုပ်ကြံတဲ့သူကဂျိုသားနီးပညာကိုတက်ကြွနားလည်တဲ့သူပဲလို့ကေဗင်ကထပ်မံပြောပြခဲ့ပါတယ်။သူတို့သိတဲ့လူစိုးတွေတဲ့ကတယောက်ယောက်ဖြစ်နိုင်တာပဲလို့ပြောဆိုနေခဲ့ကြပြီးတော့ဘန်ကလည်းသူစဉ်းစားမိတဲ့ဂျိုသားတစ်ကောင်တော့ရှိတယ်လို့ပြန်ပြောခဲ့ပါတယ်။ထို့ချင်းမစ္စတာစမူသီဆိုင်ထဲမှာရှိနေတဲ့ဘန်တို့စီကိုလည်းနောက်ထပ်တက်ကွန်အစင်းမြင့်ဆက်ရုပ်ကြီးတကောင်ကထပ်မံရောက်လာခဲ့ပါတယ်။သူက LD Madrid လက်ပတ်နိုင်ကိုဝစ်ဆင်ထားတဲ့ဘန်းကိုမြင်သွားခဲ့ပြီးတော့ပြင်မှတ်ကိုတိုက်ခိုက်ရန်အသင့်ဖြစ်ပါပြီဆိုပြီးတော့လည်းပြောဆိုလာခဲ့ပါတယ်။သူတို့စီကိုဥတီလာနေတဲ့ဆက်ရုပ်ကြီးကိုလည်းဘန်တို့ကတတိထားမိသွားခဲ့ကြပြီးတော့ဒီတစ်ခေါက်လည်းဂလူးပုံစံပြောင်းကအနိုင်တိုက်ခိုက်ကြည့်ဖို့အတွက်စဉ်းစားခဲ့ပါတယ်။ဒါပေမဲ့ဘေးနားမှာရှိနေတဲ့ကေဗင်ကတော့ဘန်ရဲ့အကြံစီကိုသဘောမကျကြောင်ပြောလာခဲ့ပြီးတော့ဒီကောင်ကြီးကခုနကသူတို့တိုက်ခိုက်ခဲ့တဲ့အကောင်ထက်အင်အားပိုကြီးနေတယ်လို့သိပေးခဲ့ပါတယ်။Rap လို့ခေါ်တဲ့ဂျိုသားပုံစံကိုလည်းဘန်ကပြောင်းလဲခဲ့လိုက်ပြီးတော့သူတို့စီကိုထပ်မံရောက်လာတဲ့ဆက်ရုပ်ကြီးနဲ့လည်းချားဖို့ပြေးသွားခဲ့ပါတယ်။ Rap ဂျိုသားရဲ့ကျင့်တိုင်းမှာမတားခက်ခင်မှာလေရန်ပေါနေတဲ့အတွက်ကြောင့်စကားမပြောတတ်တဲ့ဆက်ရုပ်ကပဲသူ့ကိုယင်ဦးအောင်ဆော့ဘလော်တီးပြစ်လိုက်ပါတယ်။ Kevin တို့ရဲ့မျက်စိချင်းမှာပဲဘန်ကအချွေဆိုင်လေးတဲကိုဖောက်ဝင်သွားခဲ့ပြီးတော့ခဏကြာမှပြန်ထလာကဆက်ရုပ်ကြီးနဲ့ရှက်ပဲနဲ့ပဲပြင်မာတော့တယ်။ Rap ရဲ့လက်သေးတွေနဲ့ဆက်ရုပ်ကြီးရဲ့ဝတ်စုံတွေကိုတစားစီစုပ်ပြဲနေခဲ့ပြီးတော့ Kevin နဲ့ Kwan တို့ကလည်းအဝေးကိုထွက်ပြေးလို့မရအောင်ဖမ်းချုပ်ပေးထားခဲ့ကြပါတယ်။စေဂျီတဲ့ရပ်ဂျူသားကလည်းသူ့ကိုဆော့ဘလော့တီးခဲ့တဲ့ဆက်ရုပ်ကိုတန်ရီဂျိုဆက်မပို့ရုံတမဲပြန်လဲတိုက်ခိုက်ပေးခဲ့လိုက်ပါတယ်။လုံးကျန်တဲ့လူစိုးစီမှာဆက်ရုပ်တွေဘဏ္ဍာကောင်တော်များရှိနေတာလဲလို့ဘန်ကမေးခွန်းထုတ်လာခဲ့ပြီး ग्वा ရဲ့ဘက်မှလည်းဒီကိစ္စကိုအများဆုံးဖြေရှာမှရတော့မယ်လို့ပြောပြခဲ့ပါတယ်။ထိုက်ရောက်လာတဲ့ဆက်ရုပ်တိုင်းကအင်အားပို့ဖို့ကြီးလာတယ်လို့ကေဗင်ကကြားပြတ်ကရှင်းပြခဲ့ပြီးတော့နူဝိုက်ချင်းထောင်တဲ့ကိုတွားရောက်ပြီးစစ်စစ်ကြည့်တင်တယ်လို့ဘန်ကပြောပြခဲ့ပါတယ်။ဒီကိစ္စကိုတော့သူ့တာဝန်သာထားလိုက်လို့ ग्वा ကပြောဆိုလာခဲ့ပြီးတော့ဘန်တို့နှစ်ယောက်သာဆက်ရုပ်ကြီးတွေထွက်ပေါ်လာတဲ့တင်းညာကိုရှာကြလို့မှာခဲ့လိုက်ပါတယ်။ကဗင်နဲ့ဘန်တို့ကလည်းပလမချီယာကန်ဆယ်လေးကိုတုံးကဆက်ရုပ်ကြီးတွေရဲ့တင်းနီယာကိုလိုက်ရှာခဲ့ကြပြီးတော့နူဘိုက်ကျင်းသားတွေကိုတွားရောက်စစ်ဆေးတဲ့ကွမ်ကလည်းအကာတာတွေကိုရောက်လာခဲ့ပါတယ်။ဆက်ရုပ်ကြီးတွေကိုတီထွန်ဖန်တီးတဲ့ဂျိုသားနီးပညာစက်ကြီးစီကိုလည်းကဗင်တို့ကရောက်လာခဲ့ကြပြီးအချိန်မဆွဲပဲဓာကြီးကိုဖျက်ဆီးဖို့အတွက်လုပ်ခဲ့ကြပါတယ်။ဘန်ကဗီချေးလို့ခေါ်တဲ့ဂျိုသားပုံစံပြောင်းကဆက်အတွင်ပိုင်းတွေကိုဝင်ရောက်ဖို့ဂျိုသားကြီးခဲ့ပေမယ့်ဒူးဆန်းသွားတဲ့ဘဲစက်ကြီးရဲ့ပြင်ပနိုင်ရန်ကိုဖောက်ထွင်းသွားလို့ရမနေခဲ့ပါဘူး။ကေဗင်ကသူ့ရဲ့စွမ်းအားဖြစ်တဲ့ dressing ဆုပ်ယူတဲ့နီလန်းကိုထုတ်သုံးကြည့်ခဲ့ပေမယ့်ဒါကလည်းအလုပ်ဖြစ်မနေခဲ့ပြန်ပါဘူးဒီဂျူသားနီးပညာစက်ကြီးကသူတို့တွေထင်ထားတာထက်ဖြည့်စည်ရပိုခတ်နေပါလားလို့တယောက်နဲ့တယောက်ပြောဆိုနေခဲ့ကြပြီအဲ့ဒီချိန်မှာပဲစက်ကြီးတဲကလည်းနောက်ထပ်တက်ကကွန်ဆက်ရုပ်ကြီးတယောက်ထွက်လာခဲ့ပါတယ်အရှိမရနေကြတဲ့ဘန်တို့စီကိုလည်းရုတ်တရက်အမြန်ရောက်လာခဲ့ပြီးတော့အရင်ဖန်တီးခဲ့တဲ့ဆက်ရုပ်ကြီးတွေထက်ခွန်အားရောအမြန်တော့ကပါပိုတိုလာခဲ့ပါတယ်
ในอาทิตย์นี้เนี่ยแผนเก็บเงินกู้เลยสมัครเพื่อจะได้ทักให้หลานเก็บเงินนู่นไปเที่ยวยาวตัวเลยกว่าเยอะมากเลยลูกจันทร์เนี่ยลูกสาวเยอะเที่ยวมาโกชาด้วยกันไปเองไปเองมีเรื่องยันรู้จีพี่แกเลยฟังแกเนี่ยก็อยากลงกูสิ่งท้าเรื่องพี่ไปแล้วเสียงพี่เสียงยี่บีน่ากูต้องพิจารณาจิตรู้กูผ่านที่จะรับพี่เดี๋ยวพี่ไปแกไปเองอากูล่าสุดยังเก็บเงินแผนนี้เอาน่าท้อหลานเสียงยี่สิบมาเก่งแค่ไหนยาวไปลูกพี่สูงเนี่ยเก็บเงินไปเองน่าสงสาร
Aldi mai bece bontang guba panga pionga takai nega yabari. Yegebawari, mibawari ga, sayo chigo, lemetona, musura, panga ti doga bido. Adan line takai chibo doa, ago to dabotangu, tama pionga kebari. Chitamia adan line in a sayo chi, lochamurangu, yadanta on to da chige bido. Tiaka sepia de, pogani yapamale, wiga taji de kubogani, lambi chine kebari. Titagang utana ile, tuta chene, notagong, pola, uma belu, poganega, opio kebido. Tarigo titwene, sajigo, papsilum, pjasija, alelu, jwebi, megebari. Dilo takai ni daga, bama, chumashi usura gule, panga, de pibine, nale lagebido. Sayo jigu, baga, takai si de lesura, na soma, tidua kebari. Labana I, don't puni ragule, panga, chacheme, jadam pika labido. Tuye nago lubozango, pian pian pika bari. Aboga wisentare, sayo, go inigo chuga, labana I go shipa kalabido. Adimatu zego, piaudao, de pompia kalabari. Togamaro, panugo takai ni de sayo jiga, jadam dogabi. Adiga bimaga, tumahobe, labana I, pianis ragule, tidua kejabari. Sayoji Yadan Tore Kamaro, Boganigam, Yakalusam Japsi Dagabido, Panuya Lategani, Wigu Tabibu Loke Bari, Tabime, Kabine Guanuga, Bogani, Pilagani, Chusani Gajabi, Bangale, Nagani Yolaga, Tuye, Jogomogu, Odimetri, and Matadu, Tassin Biga Library, Bogani, Jogomashide, Amazegule, Sayojigam, Yandagabido, Yeni Agani, Taman Lushalaga, Takabu, Pilaga Bari, Boganigale, Sayoji, Soblodia, Macanina, Chamulu, Agadarego, Mian Pito Dagabi, Pimago Ion Kamide Takakon Sayo Jigale Kabab Yamatigu Light Dog Bari. Now so maro Luzoji Pokeniha to teach and hard pisine to Pian Kangela Bido. Nyakolone Pangule Kevin Kwanuga Chijuni Gecha Nebe. Season 3 Bindongale Tiniamabe Pison Dogebari. A good is a be like a Lanigo China the solution of Lilo Cabo Damamibani. Now to have video did it and the Abogaro Sakrilebo down so line. Condonia litigo by Sanyaba Zelusudan Bilabari.